မင်္ဂလာပါရှင်မြမရေဆွေးနွေးခန်းအစီအစဉ်ကိုတင်ဆက်ဖို့အချိန်ရောက်ပါပြီဒီတစ်ပတ်အတွက်တော့ရန်ကုန်ခြေဆိုင်တက္ကသခေါင်းဆောင်လည်းဖြစ်ဒဂုံတက်သူចောင်းသားတမကဥက္ကဋ္ဌလည်းဖြစ်တဲ့ကိုမင်းဟန်ထက်နဲ့ဆက်သွယ်မေးမြန်းထားပါတယ်ရှင်ကျမအင်ဂျင်နိုင်ပါဟုတ်ကဲ့အခုကိုမင်းဟန်ထက်တို့ចောင်းသားတမကပေါ့နော်ရန်ကုန်မှာကစစ်ကောင်စီကတော်တော်လေးဒီဆန္ဒပြတဲ့သူတွေရောចောင်းသူចောင်းသားတွေရောသူတို့တော်တော်လေးပြင်းပြင်းထန်ထန်အောင်ဖိနှိပ်နေတဲ့ခါကျတော့ဒီចောင်းသားတမကရက်တီလှုပ်ရှားနေတဲ့အခြေအနေအခုဘယ်လိုရှိလဲရှင်အရင်ဆုံးတော့ကျွန်တော်တို့တွေကလူလူထုတ်ရှားမှုတွေဆက်ပြီးတော့ရှိရနိုင်မယ်လူလူကဒီစစ်အာဏာသိမ်းမှုပေါ်မှာစန့်ကျင်ကြောင်းစစ်အာဏာသိမ်းမှုကိုတော်လှန်ကြောင်းပြတ်တနေရမယ်နိုးကြနေရမယ်လို့ကျွန်တော်တို့ကအမြဲတမ်းယူဆတယ်အဲ့လိုမျိုးဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းရန်ကုန်မြို့အတွင်းမှာဆိုတော့ဒါတော်တော်လေးကိုရဲဆက်ဆက်ဖြိုခွင်းနေဆိုတော့စကလုံးထက်ဆိုင်တော့မှတကယ်ကိုရည်ရွယ်ချက်ရှိရှိနဲ့ဟိုသူတို့ပြစ်ဒဏ်နေကြတဲ့အခြေအနေမျိုးဖြစ်နေကြပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတော့ကျွန်တော်လူလူကိုလှုံ့ဆော်တဲ့ကိစ္စတွေကိုကျွန်တော်လုံးကြတယ်ဒါပေမဲ့တပိုင်းမှာလူလူကလမ်းပေါ်ထွက်လာတယ်စုယုံနေအာလူပင်လေကြီးလိုမျိုးပြန်ဖြစ်တယ်ဆိုတော့အခြေအနေမျိုးကပြန်ဖြစ်ဖို့ကရာခိုင်နှုန်းတော်တော်လေးနည်းတယ်ဒါလူလူရဲ့ဒီရင်းရမဲ့သူတို့ရဲ့အသက်ပေါင်းများစွာလည်းရှိနေတယ်အဲ့တော့လက်ရှိချိန်တွေမှာကျွန်တော်တို့တွေကတချို့သောမြို့နယ်တွေမှာပျောက်ကြားပုံစံတွေနဲ့ကျွန်တော်တို့ရဲ့ဆန္ဒထုတ်ပေါ်မှုတွေအများအားရှိနေတယ်ဒီဆန္ဒရှင်ကိုကျွန်တော်အများအားစန့်ကျင်နေတယ်ဆိုတဲ့အကြောင်းတော့ဒါကျွန်တော်ပျောက်ကြားပုံစံမျိုးတွေနဲ့ဒါကျွန်တော်ဆန္ဒထုတ်ခွာတွေရှိတယ်အာကျွန်တော်တို့အခုဆောင်ရွက်နေကြတဲ့ဒီအနီရောင်လှုပ်ရှားမှုပေါ့ဘယ်တော့မှအုပ်ချုပ်ခွင့်မရစေရဆိုတဲ့တင်းမျိုးနဲ့ကျွန်တော်လှုပ်ရှားတယ်လမ်းမတွေကိုကျွန်တော်အနီရောင်တွေပြောင်းကြမယ်အနီရောင်အလံတွေလွှင့်ထူကြမယ်စသည်ဖြင့်ပေါ့ဒီလိုလှုပ်ရှားမှုတွေကိုကျွန်တော်တို့လုပ်ကြတယ်ဒါအရင်နေ့တွေကလည်းဒါကျွန်တော်တို့မြို့နယ်လိုက်စစ်ကြောင်းတွေချီတက်ဖို့ကျွန်တော်စီစဉ်ခဲ့ကြတာတွေရှိတယ်ဒါပေမဲ့ရန်ကုန်မြို့မှာကျွန်တော်စစ်ကြောင်းမှာချီတက်လို့မရတော့အောင်ကိုပဲသူတို့တွေကတင်းတင်းကြပ်ကြပ်ကြီးကိုဖြိုခွင်းနေတာကိုကျွန်တော်တို့အများနဲ့ကြုံရတယ်ပိတ်ပြီးတော့ပိတ်ဆို့ဖမ်းဆီးရလို့ကျွန်တော်တို့ကြုံရတယ်အဲ့လိုမျိုးဆိုတော့ကျွန်တော်ကတော့ဟိုလောလောဆယ်အခြေအနေမှာတော့ရရင်ရတယ်လို့နီးနေကျွန်တော်တို့ကကျွန်တော်တို့ရဲ့ဆန္ဒတွေကိုပြနေကြဖို့လိုရယ်ရရင်ရတယ်လို့နီးလည်းနဲ့ကျွန်တော်ကတော်လှန်နေကြဖို့လိုရယ်ဆိုတော့လောလောဆယ်တော့ကျွန်တော်ကပျောက်ကြားပုံစံတွေနဲ့ကျွန်တော်တို့ကစန့်ကျင်တော်လှန်နေကြတယ်နောက်တစ်ချက်ကဂလူဒုနိုးကြလာအောင်ကျွန်တော်တို့ဆောင်ရွက်နေကြတာရှိပါတယ်ဟုတ်ကဲ့အဲ့တော့တက္ကသိုလ်ကျောင်းနေကရောခုကဖွင့်ထားတာလားတက္ကသိုလ်ကျောင်းနေရဲ့အခြေအနေကဘယ်လိုရှိလဲရှင်တက္ကသိုလ်တွေကတော့ပိတ်ထားပါတယ်ဒါပေမဲ့ဒီသူတို့ရဲ့ဒီရန်ရကတော့ဆက်ပြီးတော့လက်ပတ်နေတယ်ပေါ့ဆိုတော့အထူးသဖြင့်တော့ဒီဆရာဆရာမတွေဝန်ထမ်းတွေကတော့ဟိုရုံးတွေတက်ကြတာမျိုးတွေရှိတယ်အစကတော့ဒီတက္ကသိုလ်တွေမှာဒီ CDM တက္ကသိုလ်တွေအဖြစ်ကျွန်တော်တို့တွေကျောင်းသားတမကတွေကနေပြီးတော့ကျောင်းသားတမကတော်တော်များများပါပဲကိုယ့်ရဲ့တက္ကသိုလ်ကိုပြန်ပြီးတော့ချိတ်ပိတ်ကြတာတွေ CDM တက္ကသိုလ်ဖြစ်ကျင်းရကြတာတွေရှိတယ်ဒါပေမဲ့အာဒီနောက်ပိုင်းမှာဒီဆေးအုပ်စုကနေတော်တော်လေးကိုပြင်းပြထန်ထန်ဖိအားပေးပြီးတော့ရုံးပြန်တက်ခိုင်းတဲ့အခြေအနေမျိုးတွေကြောင့်ရုံးပြန်တက်နေကြတဲ့အာဆရာဆရာမတွေအဝန်ထမ်းတွေလည်းရှိနေတယ်ပေါ့အဲ့လိုမျိုးရှိတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ရန်ကုန်မှာတက္ကသိုလ်တော်တော်များများမှာစစ်တပ်ကနေပြီးတော့တက်ဆွဲထားတယ်ဗျအဲ့အဲ့တက်ဆွဲထားတဲ့အခြေအနေကြောင့်လည်းဒီကျောင်းထဲမှာနေနေတဲ့ဝန်ထမ်းတွေဘာတွေအနေနဲ့စီရီယမ်လုပ်ဖို့ဆိုတာအင်မတန်ခက်ပြီးတော့လောဆယ်တော့သူတို့ရဲ့ဝန်ထမ်းရန်တွေကတော့ဆက်ပြီးတော့အခုချိန်မှာလဲပတ်နေပါတယ်စစ်ကောင်စီဘက်ကဒီចောင်းသားသမဂ္ဂတွေကိုလေသူတို့ဖိနှိပ်နေတဲ့အပိုင်းမှာပေါ့နော်အခုဒီចောင်းသားသမဂ္ဂတွေထဲမှာဟိုဖမ်းဆီးခံရတဲ့သူတွေဒါမှမဟုတ်ပြစ်ဒဏ်ခံရသူတွေပေါ့လေအဲ့အဲ့ဒီအရေးအတွက်တည်းရောဘယ်လောက်ရှိလဲရှင်ဟောကျွန်တော်တို့ဒီဖမ်းဆီးခံရတဲ့သူကတော့ဒီရန်ကုန်မြို့မှာရှိတယ်ကျွန်တော်အယောက်20နီးပါးလောက်ဒါကျွန်တော်ရန်ကုန်တိုင်းထဲမှာရှိចောင်းသားသမဂ္ဂကျွန်တော်တို့အဖွဲ့ဝင်တွေရဲ့ပေါ့နော်ဆိုတော့အဲ့လားဒီကတော့အယောက်20နီးပါးအချင်းဒီအင်းစိန်ထောင်ထဲမှာရှိနေတယ်အဲသူတို့ကိုဒီစစ်ကြောရေးလို့နေရာမျိုးမှာနှိမ့်ပန်းနှိမ့်ဆက်တို့ချို့ကိုလည်းသူတို့ကြုံရတယ်။ပြစ်သက်ခံရတဲ့အခြေအတွက်ကတော့ဒါကျွန်တော်ရန်ကုန်မှာမရှိသေးဘူးလို့ပြောလို့ရတယ်။ဒါဟာကျွန်တော်ဒီចောင်းသားသမဂ္ဂခေါင်းဆောင်တွေနောက်ပြီးတော့ဒီចောင်းသားသမဂ္ဂထဲထဲဝင်လှုပ်ရှားနေတဲ့ပုံစံတွေထဲမှာတော့လောလောဆယ်တော့မရှိသေးဘူးဗျ။ဒီဖမ်းဆီးခံရတဲ့သူတွေအနေနဲ့ဟိုနှိမ့်ဆက်ခံရမှုတွေဒါမှမဟုတ်ရင်သူတို့ကိုအခုဟိုတရားစွဲနေထားတဲ့အနေထားတွေရောအဲ့ဒီဟာတွေကဘယ်လိုအခြေအနေရှိလဲရှင်။ကျွန်တော်တို့ဒီရန်ကုန်တက္ကသိုလ်ចောင်းသားများသမဂ္ဂကအမှုဆောင်တချို့ကအခုချိန်မှာရုံထုတ်တာတွေပါလေရှိတယ်အခုသင်တော့သူတို့905ကကြီးနဲ့တရားစွဲဆိုတယ်ဒါပေမဲ့သူတို့ကိုဒီအင်းစိန်ချောင်းအတွင်းမှာပဲရှိတဲ့တရားရုံးခေါ်မလားအဲ့ထဲမှာပဲသူတို့အမှုစစ်ကြတယ်ဆိုတော့သူတို့အပြင်ထုတ်တာတွေရုံထုတ်တာတွေမရှိဘူးပေါ့နော်မရှိဘဲနဲ့အဲ့လိုမျိုးဆိုသူတို့ကတော့မိသားစုနဲ့အဆက်အသွယ်ရှိတယ်တချို့သောရဲဘော်တွေကျွန်တော်လည်းအတူတူအလုပ်တွဲလုပ်နေကြတဲ့ဒီဗမာနိုင်ငံလုံးဆိုင်ရာတောင်းတော်များတောင်းကအဖွဲ့ချုပ်ကရဲဘော်တချို့ကတော့သူတို့ကတော့3-4ယောက်လောက်ရှိတယ်သူတို့တွေကတော့အခုချိန်ကြီးအပြင်အပနဲ့ပေါ့နော်ကျွန်တော်တို့နဲ့သူတို့ရဲ့မိသားစုတွေနဲ့စသဖြင့်အဆက်အသွယ်မရဘူးပြန်ပြီးတော့အချင်းထောင်တွေကနေပြန်ပြီးလွတ်လာတဲ့ကျောင်းသားတချို့နဲ့တွေ့ခဲ့သလောက်ပြန်ပြီးပြောရအောင်ဆိုတော့ဒါတော်တော်လေးကိုသူတို့ရဲဆက်ဆက်နှိပ်စက်ထားတဲ့အခြေအနေမျိုးမှာရှိရပေါ့ဖမ်းဆီးခံရတဲ့သူတွေထဲမှာရောကျောင်းသူတွေရောပါလားရှင်ဟုတ်ကျောင်းသူတွေပါတယ်ဗျကျောင်းသူတွေတော်တော်လေးများတဲ့ຢာကိုင်းနှုံးမှာရှိတယ်ဒါကတော့ကျွန်တော်စပြီးတော့ဒါဖမ်းဆီးခံရတဲ့အခြေအနေမျိုးတွေပေါ့နော်ဆိုတော့ဖမ်းဆီးခံရတော့ကဆိုရင်ဒီကျွန်တော်တို့ရန်ကုန်မှာနေဒီကျောင်းသားကျောင်းသူတွေကြီးပဲအယောက်200ကျော်လောက်ဖမ်းဆီးခံရတာမျိုးတွေရှိတယ်အဲ့ဒီခါကြီးကတော့လက်ရှိချိန်မှာပြန်တော့ဟိုလွတ်မြောက်လာကြတယ်။ညလိုအခြေအနေမျိုးတွေရှိတယ်ဗျ။
အခုဒီလိုမျိုးစစ်ကောင်စီကတော်တော်လေးပြင်းပြင်းထန်ထန်သူတို့ဖိနှိပ်ဖြိုခွဲနေတဲ့အပိုင်းမှာတောက်ကြနေကသတင်းစာရှင်းလင်းပွဲမှာတည်းဗိုလ်ချုပ်ဇော်မင်းထွန်းကပြောသွားတာတနအီတွင်သူတို့လူ900ပြစ်လဲဆိုရယ်သူတို့ပြစ်နိုင်နေဆိုရယ်အနေအထားမျိုးပေါ့နော်တစ်ဖက်မှာလည်းနိုင်ငံတကာကနေပြီးတော့ပေါ့နော်အမြန်ဆုံးဝင်ရောက်ကူညီဖို့ပေါ့လေအထူးသဖြင့်ကုလသမဂ္ဂရဲ့ R2B အဆင့်နီးလန်းနဲ့ဝင်ဖို့လို့ဒီလုံခြုံရေးကောင်စီမှာဆိုလဲတောက်ကြနေကမြန်မာအရေးကိုအလွတ်တဘောဆွေးနွေးပွဲအနေနဲ့လုပ်သွားတဲ့ခါမှာဒီမြန်မာနိုင်ငံဆိုင်ရာဘက်ကကိုယ်စားလှယ်တွေဖြစ်တဲ့ CRPH ကယာယီနိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်တို့နောက်တာမတ်ကြီးဦးကျော်မိုးထွန်းတို့เนาะအဲသူတို့တွေလည်းအဲ့လိုမျိုးတင်ပြသွားတာရှိရဲ့ဆိုတော့အခုလိုစစ်ကောင်စီကဖိနှိပ်နေတာကိုနိုင်ငံတကာကရက်တည်နေတဲ့အနေအထားကိုဘယ်လိုမြင်လဲရှင်ဟိုလောလောဆယ်မှာကတော့ဟိုဒါပြည်သူတွေတချို့တွေလည်းဒါဒီဘက်မှာအားမလို့အောင်မြင်ဖြစ်ကြတာမျိုးတွေရှိရဲ့ပေါ့เนาะဆိုတော့နိုင်ငံတကာအနေနဲ့ဒီထက်ပိုပြီးဖိအားပေးတာမျိုးတို့မဟုတ်တုံ့ပြန်တာမျိုးကိုဟိုဆောင်ရွက်တင်နေဆိုတော့အနေထားမျိုးတွေလည်းပြောကြတာဆိုကြတာဝေဖန်ကြတာမျိုးရှိကြတယ်ပေါ့နော်ဟိုဒီနေရာမှာကတော့ဟိုကျွန်တော်တူထည့်ရဲ့သဘောထားအရကကျွန်တော်တို့က data ရင်းအင်အားကိုတော့ကျွန်တော်တို့မမေ့ချဖို့လိုတယ်ဆိုတော့အဲလက်ရှိချိန်မှာနိုင်ငံတကာဟာသူ့ရဲ့ဟိုလုံလို့ရတဲ့လုံပိုင်ခွင့်လုံပိုင်ခွင့်ဘောင်ထဲကနေပြီးတော့လုံလို့ရသမျှအားလုံးကိုသူလုတ်ပေးနေရလို့ကျွန်တော်တို့ယူဆတယ်အဲ့ဒီချိန်မှာကျွန်တော်တို့တွေကလည်းဒီပေါ်မှာအရန်ဟိုမျောလင့်ထားမှုမိခိုထားမှုမဖြစ်စေဘဲနဲ့ကိုယ့်ရဲ့ data ရင်းအင်အားကိုဘယ်တော့မှမမေ့ချဖို့လိုတယ် data ရင်းအင်အားဆိုတာဘယ်လိုအင်အားမျိုးလဲရှင်ကျွန်တော်တို့ကဒီနောက်ပိုင်းမှာစဉ်းစားပြစ်တာကကြတော့စစ်ကောင်စီကိုကျွန်တော်ကစည်ရေးရပြန်ပြီးတော့ရင်ဆိုင်ရမယ်ဆိုတဲ့အခြေအနေမျိုးကိုဒါတော်တော်များများလည်းနားလည်လာကြပြီပေါ့နော်သူတို့သိလာကြပြီကျွန်တော်ကစည်ရေးရပဲပြန်ပြီးတော့သူတို့ကိုပြန်ပြီးရင်ဆိုင်နိုင်လိမ့်မယ်သူတို့ဖြုတ်ချနိုင်လိမ့်မယ်ဆိုတဲ့အခြေအနေမျိုးရှိရဲ့အဲ့ဒီလိုမျိုးဆိုတဲ့အတွက်ကျွန်တော်တို့လက်ရှိချိန်မှာပြင်ဆင်နေကြတဲ့တူတွေလည်းရှိရဲ့ပြင်ဆင်နေကြတဲ့အဖွဲ့အစည်းတွေရဲဘော်တွေလည်းရှိနေကြတယ်ဒါဟာဒီပိုင်းမှာလက်နက်ကင်လမ်းစဉ်ပေါ့လက်နက်ကင်လမ်းစဉ်ကိုတွားကြမဲ့တူတွေရှိတယ်နောက်လည်းမှကျွန်တော်တို့ဒီမျိုးရင်းမှာပဲပြန်ပြီးတော့ခုခံတိုက်ခိုက်ရေးလမ်းစဉ်ပေါ့နော်ဆိုတော့အဲ့ဒီပုံစံမျိုးတွေနဲ့ပြင်ဆင်နေကြတာရှိရဲ့အဲ့ဒီလိုအခြေအနေမျိုးမှာကျွန်တော် data တွေမှာဆိုရင်ဒါတိုင်းသားလက်နက်ကိုင်တွေရှိတယ်တိုင်းသားတော်လှန်ရေးအင်အားစုတွေရှိတယ်ဒီလိုအခြေအနေမျိုးတွေနဲ့ကျွန်တော်တို့ဟာတကယ်မဟာမိတ်တွေအဖြစ်ကျွန်တော်တို့ဟာအတူတူဒီစစ်ကောင်စီကိုဖြုတ်ချနိုင်လို့လိုတယ်ဆိုတော့အဲ data တွေဟာ data ရင်းအင်အားတွေပဲလို့ဒါကျွန်တော်ကတော့ယူဆပါတယ်အခု CRPH ဥဆောင်ပြီးတော့ပေါ့နော် Federal ပြည်ထောင်စုစိုးရပေါ်ပေါက်ရေးနောက် Federal တက်ပေါ်ပေါက်ရေးဆိုပြီးတော့ဥတီချက်တွေနဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေသူတို့အခုလုပ်နေတဲ့အခမ်းအခဏာရောဘယ်လိုမြင်လဲရှင် PRPH အနေနဲ့ကျွန်တော်တို့ဟိုဒီ2000ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းလိုက်ပြီးတော့ဒီကျွန်တော်တို့ဒီ Federal Brain ထွက်လာတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့ဒီ Federal Brain ပေါ်မှာတချို့တော့နိုင်ငံအင်အားစုတွေကျွန်တော်ကျောင်းသမဂ္ဂတွေပါဝင်မှာဝေဖန်ကြတဲ့တချို့တော့ရှိတယ်ဒါဟာဒီ Federal Brain ဟာတိုင်းဒေသအားလုံးသဘောထားပါဝင်တဲ့ဟာမျိုးကိုကျွန်တော်တို့ဟိုဖြစ်ရမယ်ဆိုတဲ့ဟာမျိုးပေါ့ဒီအချိန်မှာကျွန်တော်က NCA ဆိုတာကိုကျွန်တော်ကမေးလိုက်ဖို့လိုပဲဆိုတော့ကျွန်တော်ကတိုင်းသားလက်နက်ကိုင်တွေတိုင်းသားလူမျိုးစုတော်လိုင်းအင်အားစုတွေလို့ကျွန်တော်ကပြောတဲ့အခါမှာကျွန်တော် NCA ထိုးထားတဲ့သူတွေကိုပဲကျွန်တော်တို့ကဒီအချိန်မှာဖော်ပြလို့မရဘူးဆိုတော့ NCA မထိုးထားဘဲနဲ့ကျွန်တော်တို့ဒီဒိုင်းပြည်လုံးမှာရှိနေတဲ့ဒီတော်လိုင်းအင်အားစုတွေအားလုံးပါဝင်နိုင်မယ်သူတို့ရဲ့သဘောထားတွေအားလုံးပါဝင်နိုင်တယ်သူတို့အားလုံးလက်ခံထားကြတဲ့ brain ညမျိုးဖြစ်ဖို့လိုတယ်ဆိုတဲ့ဟာမျိုးတော့ဒါကျွန်တော်တို့ဝေဖန်ချတာမျိုးရှိတယ်ပြီးတော့အဲ့ဒီ brain ညနောက်ပိုင်းမှာနောက်ဆက်တွဲပေါ်လာမဲ့ဒီဖွဲ့စည်းပုံအခြေခံဒီ federal ဖွဲ့စည်းပုံအခြေခံဥပဒေပေါ့ဒီဟာကကျွန်တော်တို့ဆက်ပြီးလုပ်ရမယ့်တော်လှန်ရေးနဲ့ဒီစစ်ကောင်စီကိုဖြုတ်ချတာတွေနောက်ဆုံးကျွန်တော် federal နိုင်ငံတော်တက်စီသွားတဲ့လမ်းကြောင်းတစ်ခုလုံးတော်တော်တာသွားမဲ့ကိစ္စလို့ကျွန်တော်ကယူဆတယ်အဲ့ဒီလိုမျိုးဆိုတဲ့အတွက်ဟိုလောလောဆယ်မှာ CRPH ရဲ့ဟိုလုံဆောင်ချက်တွေကိုပြည်သူအားလုံးကလည်းတစ်ချက်နဲ့ထောက်ခံနေကြတယ်ဟိုကျွန်တော်တို့ကိုယ်တိုင်လည်းတုံးနဲ့တကယ်ကိုပူပေါင်းဆောင်ရွက်နေကြတဲ့အခင်းချင်းမျိုးမှာရှိနေတယ်ဆိုတော့ဒါကျွန်တော်တို့ဒီတက္ကသိုလ်ကျောင်းသားတမကတွေဆိုလည်းဒါ CRPH နဲ့ပုံမှန်အစည်းအဝေးတွေကျွန်တော်လုပ်ကြတယ်ကျွန်တော်တို့သဘောထားအမြင်တွေဖလှယ်ကြတယ်နောက်ပြီးတော့တို့နဲ့အတူတူလုံဆောင်နေကြတယ်ပေါ့နော်ကျွန်တော်ပူပေါင်းပြီးလုံဆောင်နေကြတာမျိုးရှိရလက်ရှိတို့လုံဆောင်ချက်တွေပေါ်မှာကျွန်တော်တို့အင်မတန်ကြိုးဆိုပဲကောင်းတယ်ကျွန်တော်တို့ကိုယ်တိုင်လည်းသူတို့နဲ့ဆက်ပြီးတော့ဟိုပူပေါင်းဆောင်ရွက်သွားဖို့ရှိတယ်။ဟိုသူတို့အနေနဲ့လုံဆောင်မယ်လုံဆောင်ချက်တွေကိုတော့တချို့နေရာတွေမှာခက်မြန်မြန်နဲ့ပြက်ပြက်သားသားနဲ့ဟိုလက်ရှိချိန်မှာလုံဆောင်ကြဖို့လိုတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့ကစိုးရိမ်တာကဒီလူထုရဲ့ရည်ချိန်ပေါ့နော်။လူထုရဲ့ရည်ချိန်ဟာတိတ်ကျသွားလို့ရှိရင်အဲ့ဒါဒီအန္တရာယ်များတယ်။အာလူထုရဲ့ရည်ချိန်နည်းနည်းလေးကျသွားမှာပေါ့။ဒီတော်လှန်ရေးပုံမှာရည်ချိန်ကျသွားမှာကျွန်တော်လည်းလေးစိုးရိမ်နေ။အဲ့လိုမျိုးဆက်ရွယ်တွေမှာ CRPH ပြောထားတဲ့ Federal Army ဆိုတဲ့ဟာမျိုးကိုလည်းကျွန်တော်တို့ကဒီတိုင်းသားလူမျိုးစုတွေနောက်ပြီးခုနပြောတဲ့ EAO တွေနဲ့ကျွန်တော်တို့ကတကယ်ကိုအားလုံးသဘောတူလက်ခံတဲ့မူတစ်ခုနဲ့အနှိမ့်နှိုင်းပြီးတော့ဗရင်းရှင်တစ်ခုနဲ့နှိမ့်နှိုင်းပြီးတော့အများဆုံးအကောင့်ထဲပေါ်ဖို့လိုရဲလို့တော့ဒါကျွန်တော်တို့အနေနဲ့တိုက်တွန်းခြင်းလဲလူတို့အနေထားပေါ့နော်သူတို့ဘက်ကရောဘလို့ပဲဖြစ်ဖြစ်ဒီဆရာနာရှင်စနစ်ဟိုကိုဖြတ်သိမ်းရေးပေါ့နော်လူထုကရောအဲ့ဒီလူနီးလန့်နေအတွက်ဟိုအဆင်သင့်ဖြစ်နေတယ်လို့မြင်လားရှင်ကျွန်တော်တို့စပြီးတော့ဒီဆက်အာနာသိမ်းပြီးတော့နိုင်ပိုင်းအတွင်းသို့သိမဟုတ်လဲရပိုင်းအတွင်းမှာဒါကျွန်တော်တို့ကြုံတွေ့ရတဲ့အခြေအနေမျိုးတွေရှိတယ်ဒါဟာကျွန်တော်တို့လူငယ်တွေကိုလူလူအနေနဲ့နောက်ပြီးတော့ចောင်းသားတွေကိုပြည်သူတွေအနေနဲ့ဒါဟိုတိုက်တွန်းတဲ့
တိုက်တွန်းတဲ့စကားမျိုးတွေပေါ့နော်ဆိုတော့ကျွန်တော်တို့အကြမ်းမဖက်တဲ့ဘူးကျွန်တော်တို့ဟာတကယ်ကိုအာဒီအကြမ်းမဖက်တဲ့လမ်းစဉ်တွေပဲသွားတင်တယ်အစတိဖြစ်ပေါ့ဆိုပြီးတော့သူတို့ရဲ့အဲ့ချိန်တော့တော့ကျွန်တော်တို့ကိုအဲ့လိုမျိုးတိုက်တွန်းကြတာမျိုးတွေရှိတယ်ဒါပေမဲ့လက်ရှိအခြေအနေမှာကေဆေးအုပ်စုရဲ့ပြစ်ခတ်တပ်ဖြတ်မှုတွေဖိနှိပ်မှုတွေကိုသူတို့ကိုယ်တိုင်လည်းတိတိချာချာသိမြင်လာဘယ်လမ်းကြောင်းကိုဘလို့သွားရမယ်ဘယ်လမ်းစဉ်ကိုကျွန်တော်တို့ဂိုင်ဆွဲရတော့မယ်ဆိုတာလည်းလူလူဟာလက်ရှိအချိန်မှာတော်တော်လေးကိုဟိုဟိုနားလည်လာပြီးသိလာပြီးလို့ကျွန်တော်ကယူဆတယ်ယူဆတယ်ဆိုတဲ့အတွက်ဟိုလူလူအနေနဲ့ဟိုအစင်းနဲ့ဖြစ်ပါလိမ့်မယ်ကျွန်တော်တို့ကတော့အဲ့လိုပဲယုံကြည်တယ်ဒီချိန်ကငါတို့ပြန်တိုက်ရမယ့်အချိန်ကိုရောက်နေပြီဆိုတာကိုဒါလူလူကိုယ်တိုင်ကလူလူလာလာနဲ့အဲတိုက်တွန်းလာတဲ့စကားမျိုးကိုကျွန်တော်တို့ကြားရတော့တော့အဲ့အဲ့ဒါကိုကျွန်တော်တို့အင်မတန်ဟိုအားတက်စေဝမ်းသာစေပေါ့ဆိုတော့လူလူအနေနဲ့အစင်းနဲ့ဖြစ်နေပါလေလို့ကျွန်တော်ယုံပါတယ်စစ်တက်ကတော်တော်လေးအဲ့လိုရဲရဲစက်စက်ဖိနှိပ်နေတဲ့ခါကျတော့ဟိုအခုလိုကိုမင်းဟန်ထက်တို့ဒီចောင်းသားသမဂ္ဂတွေအပါဝင်ပေါ့နော်ဟိုလူလူအနေနဲ့ရောဒီဖိနှိပ်မှုတွေကိုမြင်ရကြုံရတဲ့ခါမှာကြောက်ရွံ့တဲ့စိတ်မျိုးစိတ်တက်ပိုင်းဆိုင်ရာမှာဘယ်လိုအခြေအနေတွေရှိလဲရှင်ဒီလူလူစီမှာတော့တချို့တော့ဒီကြောက်စိတ်တွေကိုကျွန်တော်ကဟိုနည်းနည်းတော့တွေ့ရတယ်ဒါဒီတွေ့ရတယ်ဆိုတဲ့ပိုင်းကလူလူဟာသူတို့မှလည်းသူတို့ရဲ့ဒီမိသားစုနဲ့ဒါသူတို့ရဲ့ဒီအိုးအိမ်နဲ့စသည်ဖြင့်ပေါ့နော်ဒီလိုအခြေအနေမျိုးတွေရှိနေတဲ့အတွက်သူတို့ဟာအာတချို့တော့ယာရီမှာအပြင်ကိုမထွက်ရဲတော့တဲ့အခြေအနေမျိုးတွေအာဈေးမသွားရဲတော့ဘူးအဲနောက်ပြီးတော့ဒီဆန္ဒပြမှုတွေဒီလူလူလှုပ်ရှားမှုတွေမပါဝင်ရဲတော့မလုပ်ရဲတော့ဘူးပေါ့နော်ဆိုတော့ဒီလိုအခြေအနေမျိုးတွေကိုကျွန်တော်ကတွေ့ရတယ်အာနောက်တစ်ချက်ကကြတော့လူလူလှုပ်ရှားမှုတွေလုပ်တဲ့အခါမှာကျွန်တော်တို့ကဒီလမ်းတွေကိုစေအုပ်စုကမကျူးကျော်နိုင်အောင်ကျွန်တော်တို့ကလမ်းတွေပိတ်လိုက်တာတွေတဲရီတွေချတာတွေဒီလိုဟာမျိုးတွေလုပ်တယ်ဆိုတော့စေအုပ်စုကဒီပေါ်မှာကျွန်တော်တို့ကိုတကယ်ကိုဟိုတက်ရှုပ်ပြီးတွေးခွဲတဲ့နည်းလမ်းမျိုးတွေကိုတုံးတာမျိုးတွေရှိရဲဆိုတော့ကျွန်တော်တို့ကျောင်းသားတမကစစ်ကြောင်းတွေကနေပြီးတော့ခုနပြောတဲ့တဲအိတ်တွေပိတ်သွားလို့ပါလို့ဆိုရင်ဒါလူလူကိုပြန်ပြီးတော့ဖယ်ခိုင်းတဲ့နည်းလမ်းမျိုးတွေပေါ့တန်းတန်းထောက်ပြီးတော့အဲ့ဒါတွေကိုဖယ်ဆန်းဆိုတဲ့ပုံစံမျိုးနဲ့ဖယ်ခိုင်းတဲ့ဟာမျိုးမှာဆိုရင်နောက်ဆိုလူလူကပါကျွန်တော်တို့ကိုတားလာတဲ့ကိစ္စတချို့ပါအဲ့လိုတော့လမ်းတွေမပိတ်ပါနဲ့ဒီမှာတော့လာပြီးဆန္ဒမပြပါနဲ့အဲ့ဒါမျိုးဆိုရင်ဒီညငါတို့ရောက်ကောက်ကိုဝင်ပြီးတော့သူတို့ဖိလိုက်မယ်အဲ့လိုမျိုးပိတ်သွားရင်ငါတို့တန်းတန်းနဲ့ထောက်ပြီးဖယ်ခိုင်းနိုင်မယ်ဆိုတော့အကြောက်မှုမျိုးဒါလူလူစီမှာဟိုကျွန်တော်တို့လည်းနဲ့တွေ့လာရတယ်ပေါ့နော်ဆိုတော့အဲ့ဒီအတွက်လည်းကျွန်တော်တို့တွေကလူလူကိုအာဒါကြောက်စရာမဟုတ်ဘူးဒီပွဲမှာရှုံးမှသာကျွန်တော်တို့ပို့ပြီးကြောက်အောင်ပါဆိုတော့ကျွန်တော်တရင်စကားမျိုးတွေနောက်ပြီးတော့ဟိုကျွန်တော်တို့ဘက်ကနေပြီးတော့သူတို့ awareness လုပ်တဲ့အပိုင်းတွေတော့ဒါကျွန်တော်တို့အများကြီးအာဒီအတော်အတွင်းမှာကျွန်တော်တို့လုပ်ဖြစ်နေတယ်ဆိုတော့နောက်တစ်ချက်ကကြတော့ဟိုကျွန်တော်တို့ကိုယ်တိုင်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်ဆိုတော့လက်ရှိလှုပ်ရှားနေကြတဲ့အကြောင်းသမဂ္ဂခေါင်းဆောင်တွေရှိတယ်အကြောင်းသမဂ္ဂရဲဘော်တွေရှိတယ်လူငယ်တွေရှိတယ်ဆိုတော့လူငယ်ဖြစ်တဲ့အတွက်ကျွန်တော်တို့မှာတော့ဒဇွတ်ထိုးလှုပ်တဲ့စိတ်မျိုးသို့ဒီမဟုတ်တခုခုကိုဆိုမစဉ်းစားဘဲနဲ့ကျွန်တော်ကဒါငါတို့လှုပ်ကိုလှုပ်ရမယ်ကိစ္စဆိုတဲ့အတွက်ဟိုလှုပ်တာမျိုးတွေရှိပေမဲ့ကျွန်တော်တို့ရဲ့တကယ်စိတ်ထဲမှာလည်းဟိုအနည်းဆုံးတော့ကျွန်တော်ကပြစ်တက်ခံရမှာခေါင်းထဲကိုကြည့်တာဖောက်ဝင်လာမှာတော့ဒါကျွန်တော်တို့ကြောက်ကြတာပဲဒါပေမဲ့ခုနကကျွန်တော်တို့ပြောခဲ့တဲ့ကျွန်တော်ငါတို့ကြောက်လို့မရဘူးပေါ့နော်လက်ရှိမှာဒီကျွန်တော်တမကခေါင်းဆောင်တွေလူငယ်တွေဒါစပြီးတော့ဟိုကြောက်နေမယ်ဆိုလို့ရှိရင်ငါတို့ဘာမှဆက်လို့မရတော့ဘူးဆိုတော့ကျွန်တော်နားလည်ထားတယ်အဲ့လိုမျိုးဆိုတော့တော့အားလုံးကကြောက်စိတ်တွေကိုအတတ်နိုင်ဆုံးဖယ်ရှားပြီးတော့အလုပ်လုပ်နေကြပါတယ်ဒီဒီဟာကဟိုဓမ္မနဲ့အာဓမ္မတိုက်ပွဲပဲဆိုတော့ဟိုကျွန်တော်တို့တွေဟိုဒီဘက်မှာနိုင်နေမယ်ဓမ္မကပဲအနိုင်ယူလိုက်မယ်လို့ကျွန်တော်ကယုံကြည်တယ်ယုံကြည်ရဆိုတော့တဲ့ချင်းချင်းမှာဟိုသူတို့ကင်တွယ်နေတဲ့ပုံတွေဟိုသူတို့လုံးဆောင်နေတဲ့ပုံတွေဟာလည်းသူတို့မှာတနက်ရှိနေတဲ့အတွက်သူတို့မှာလက်နက်ရှိနေတဲ့အတွက်သူတို့လုံနိုင်နေတဲ့ကိစ္စတွေပဲဖြစ်တယ်ဆိုတော့ကျွန်တော်ကတော့အဲ့လိုပဲယူဆပါတယ်ဒီနီလန်းပေါင်းစုံနဲ့စ조사တဲ့အခါမှာဆွေးနွေးစကားပြောရတော့မယ်ဆိုတော့နီလန်းမျိုးဖြစ်လာမယ်ဆိုရင်ရောကိုမင်းဟန်ထက်တို့အဲ့ဒီနီလန်းကိုရောရွေးမလားရှင်အဲကျွန်တော်တို့အဲ့လိုမျိုးတော့အဖြစ်မခံဘူးကျွန်တော်တို့အဲ့ဒီလိုဆက်တဲ့ဟိုဒီဆက်ဆက်နှိမ့်နိုင်ရတဲ့နည်းလမ်းမျိုးတော့ကျွန်တော်လုံးဝယူချင်မှာမဟုတ်ဘူးဟိုကျွန်တော်တို့ဒီအရှိမအန်ဒီအစိုးရလက်ထက်မှာလည်းဒါဆက်တဲ့လှုပ်ဆောင်ခဲ့တဲ့ကိစ္စတချို့တွေရှိရတာဟာပြန်နိုင်ရင်ဒါစေရေးဆိုတဲ့ကိစ္စမျိုးတွေကိုကျွန်တော်တို့ဟိုဒီ NLD အစိုးရ NLD အစိုးရအနေနဲ့ဒါတည်ခဲ့တယ်ပေါ့နော်ဆိုတော့ဒါပေမဲ့စစ်အာဏာရှင်ဆိုတဲ့သဘောတဘာဝကဒီလိုဆက်ဆက်နှိမ့်နိုင်လို့မရဘူးသူတို့ရဲ့ကိုကြိုးအတွက်ပဲဟိုသူကဆက်ပြီးတော့လှုပ်ပါဆိုတော့ကျွန်တော်ဒီတိုက်ပွဲမှာလည်းထို့အတူပဲပေါ့သူနဲ့ကျွန်တော်တို့ကဒီဆက်ဆက်လမ်းကြောင်းကိုကျွန်တော်ကဟိုသူဘက်ကနေစလို့ပဲဖြစ်ဖြစ်တစုံတစ်ခုကြောင်းတွားလိုက်ပြီးဆိုရင်လည်းဒီဆက်အာဏာရှင်စနစ်နောက်ထပ်ဆက်ပြီးရှင်းတန်းနေမှာအမြင့်ပြတ်သွားမှာမဟုတ်ဘူးတစ်ချိန်ချိန်မှာနောက်ထပ်10နှစ်လည်းဖြစ်နိုင်တယ်သူတိမို့နောက်ထပ်9နှစ်လည်းဖြစ်နိုင်တယ်အဲ့ဒီအချိန်မျိုးတိုင်းဒီလိုဆက်အာဏာသိမ်းမှုတွေဆက်အာဏာရှင်စနစ်ပြန်ပြီးတော့ဒီတဟုံတို့ဝုန်းဝင်းနဲ့ထပြီးပေါ်လာတာမျိုးတွေကအချိန်မျိုးဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်တို့တွေကအဲ့တော့ရေးတူကိုကျွန်တော်ကကြည့်လို့မရဘူးအဲ့တော့ကျွန်တော်ရေးရှည်ဆက်ပြီးတော့ကျွန်တော်နိုင်ငံရဲ့နောက်နှစ်ပေါင်းများစွာနှစ်ပေါင်းများစွာဆိုတဲ့ကိစ္စကိုပါကျွန်တော်ကဆက်ပြီးကြည့်ရလိမ့်မယ်အဲ့လိုမျိုးကြည့်တဲ့အခါမှာတော့နှိမ့်နိုင်ရင်လမ်းကြောင်းကလုံးဝအဆင်မပြေဘူးလက်ရှိရှိနေတဲ့ဆက်အာဏာရှင်ဆိုတဲ့သဘောတရားမျိုးကတော့နှိမ့်နိုင်လို့မရဘူးလို့ပဲကျွန်တော်ကယူဆတယ်အဲ့လိုမျိုးဆိုတဲ့အတွက်ကျွန်တော်နှိမ့်နိုင်တဲ့ကြောင်းတော့မတော်တင်ဘူးဒါကတော့တကုံတက်ကတူចောင်းသားသမဂ္ဂဥက္ကဋ္ဌကိုမင်းဟန်ထက်ဖြစ်ပါတယ်ရှင်အခုလို VOE မြန်မာပိုင်းကိုအချိန်ပေးပြီးတော့ပေါ့နော်ဖြေကြားပေးတဲ့အတွက်ကိုမင်းဟန်ထက်ကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်